သေပိတ္တကြီးကျက်တိမင်္ဂလာပေါက်နဲ့ပြည်송ကြပါသည်ယခုအခါတမိုး꿰ပြောက်တဆောင်းရောက်ပြီမင်္ဂလာကျက်တိနဲ့ပြည်송တဲ့အောက်တိုဘာလကိုစတင်ရောက်ရှိလာပါပြီအဲဒါလိုပဲယာသူဆက်ဝင်းနေတဲ့အတူနက္ခတ်ဒီအချိန်ဒီနာရီဒီကံကြမ္မာဒီလည်းပြောင်းလဲလို့လာပါပြီယခုအောက်တိုဘာလပထမတစ်ပတ်ဖြစ်တဲ့ တေးရနီရနီခုနှစ်ရနီအတွင်းမှာယာတီဆက်ဝင်းမှာဆက်နှစ်ရတီနဲ့ပတ်သက်တဲ့အကျုံးဝင်တဲ့လူသားတို့ရဲ့ကံတရားကိုပြောပြပါမယ်။ဂုံယာတီဘွားဆိုတာဇန်နဝါရီလ21ကနေဖေဖော်ဝါရီ16အထိကြာမှမှုရတဲ့လူတွေ။ယခုအောက်တိုဘာလ3ရက်ကနေခုနှစ်ရဲဂျားမှမိမိတို့ရှိတ်ကောလူက AEC စီစီလေးနဲ့ဖြတ်တန်းနေတာကိုတို့ရ ကိုယ့်အပဝင်းနေရလဲအလုံးမိမိပုံမှာตาตาရရလက်တွဲကူနေတဲ့အခြေကိုကိုနိုင်ကလည်းအာယာယာလက်ပိုက်ပြီးလောကကြီးကိုကြည်ကြည်နတ်နတ်ကြည့်နေပျော်ပြီးទីနေတဲ့အခြေစိတ်ရောလူရောငြိမ်ပြီးတော့ထူးထူးခြားခြားလုပ်ငန်းတစ်ခုပေါ်မှာလေးလေးနက်နက်စင်စားပြီးထပြီးအကောင့်ထပ်ပေါ်လိုက်လိုက်အောင်သွားလိုက်အေးအေးစိစိနေတာအလကားနေတာတော့မဟုတ်ဘူးဒီခွန်ရဲကြုံရင်သူကအကြီးအမားဆုံးပြောင်းလဲမှုလုပ်ဖို့အားယူနေတယ် အရာရမှန်တဲ့ကံတရားပဲအဲ့ဒီတိုင်နေပါအဲ့ဒီတိုင်လှုပ်ပါချေမူရေရငွေကြီးစီပွားလူငွေရေးအိမ်တော်ရောက်ရခတ်မနေပါနဲ့လောင်ပိတ်နေတဲ့ရောက်ရှိနေတဲ့နေရာလေးမှာပဲအေးအေးစိစိလေးနဲ့အခြေယူပြီးမိမိရဲ့စိတ်စေတနာပညာလုံလဝရရည်ရတွေကိုဆုံးဖြတ်သုံးတတ်ပြီးလက်တွေ့အကောင်တဲ့ဖော်ပါစာချုပ်စာရံကိစ္စတွေငွေကြီးကိစ္စတွေလက်လွှဲပြောင်းမဲ့ကိစ္စတွေခနာဆိုင်ထားပါဟု မဖြစ်နိုင်သေးဘူးဇွတ်လုံးရေမှားမယ်ခొနရဲ့ကြော်ရေလောက်ပါအဲဒါထစ်ထစ်ငေါေါေါချစ်ရေးချစ်ရကိစ္စလေးတွေကမှားတာလေးတွေတန်ရရာလေးတွေတော့ဝင်လာဖို့ရှိတယ်မိမိရဲ့အေးဆေးမှုကြောင့်တစ်ဖက်ချစ်သူကမိမိဘောမှာတမျိုးမြင်လာလိမ့်မယ်အဲချစ်သူရေးရကိစ္စလေးတမျိုးမြင်မလာအောင်မိမိရဲ့စိတ်နေနှလုံးလည်းချမ်းသာအောင်အိမ်တော်ကြီးမှလည်းမိသားစုမှလည်းပြောပြောဆိုဆိုတာရအောင် ကိုရမဲ့အရာတွေ၊ næ ပြရအောင်၊ငွေရ၊ရွှေရအရာနှစ်မျိုးသုံးမျိုးရောတဲ့ဟာမိကိုရောင်လေးတွေပို့ပြီးပြည့်ပြည့်စုံစုံဝှစ်ချင်တယ်ဆိုရင်တော့စပုရှက်လူနန်းလေးဟိုဝှစ်လွယ်ချွတ်လွယ်တဲ့အဝတ်အစားလေးတွေဝတ်ပြပါဒါရေရရာပိုက်မှာပဲကံကောင်းခြင်းနဲ့ဂုံတော်ဒီအချိန်မှာမိမိတွေဂုံတော်ကတော့အကုန်လုံးကောင်းတာကြီးပဲပိုကောင်းမှုတဲ့ ဘုဒ no, so so ္ဓဘုရားဗုဒ္ဓဘုရားနှမျိုးရော့ရဗုဒ္ဓဘုရားဗုဒ္ဓဘုရားဗုဒ္ဓဘုရား၌ပရိဆက်ပတ်စိတ်ပါထီထူမဲ့ကာဝဲမဲ့တယ်လီဖုန်းဝင်မဲ့အေးဝင်မဲ့ဆိုင်ငန်းဝင်မဲ့အစားရှိတာတွေမှာအသုံးပြုခုဂိမ်းကဏ္ဍနေအခရာတွေရာကြာတော်ပြီအခရာနဲ့တနင်းလာအခရာကာကြီးခါခွေကားငယ်ကာကြီးငှပါသောဖောက်ထုတ်ဘလက်ကျက်ဘာကုန်းမတဖက်ကနေ9812 9812အဲ့လားတွေတွဲစပ်ပြီး ဝေပါထူပါကံစားမှာရှေ့အနာကမှာမိမိကံကောင်းတာကိုတွေ့ရပါလိမ့်ဘီဦးပိတကြီးစက်သိမင်္ဂလာပေါင်းနဲ့ဖြေးစုံကြပါသေးဗျာ